review လေးမှာတော့ AZ ရဲ့ formula function တွေဖြစ်တဲ့ချိန်နဲ့ပတ်သက်တဲ့ function တွေအကြောင်းကိုလေ့လာကြမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝေမျှပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ Okay အဲ့တော့အချိန်နဲ့ပတ်သက်တဲ့ function တွေကဘယ်ရာတွေရှိလဲဆိုရင် time function hour minute second ဆိုပြီးတော့ကျွန်တော်ဒီအချိန်နဲ့ပတ်သက်တဲ့ function တွေရှိပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်တို့ဒီ time function ဆိုတာကဘယ်လိုအလုပ်လုပ်တယ်လဲဆိုရင် convert hour minutes and second เนาะ convert ဆိုတာပြောင်းလဲပေးလိုက်တာနာရီတွေ minute တွေ second တွေဖြစ်ပြောင်းလဲပေးလိုက်တယ် given as နမ်းမှာကျွန်တော်တို့ထည့်ပေးလိုက်တဲ့ကဏ္ဍတွေကိုကျွန်တော်တို့ကဒီနာရီတွေ minute တွေ second တွေဖြစ်ပြောင်းပေးလိုက်တာဖြစ်ပါတယ် to an AZ serial number เนาะ AZ ထဲမှာ formatted with the time format ဆိုတော့ကျွန်တော်တို့ဒီ format မှာကျွန်တော်တို့ကဒီအချိန်ပုံစံမျိုးသတ်မှတ်ထားတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကနာရီ minute second တွေကိုပြောင်းပေးလိုက်တယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ time formula ကကျွန်တော်တို့ဘယ်လိုရေးမလဲဆိုရင်ညီမချင်း time ပြီးရင်ကျွန်တော်တို့ hour เนาะကဏ္ဍလေးထည့်မယ်ပြီးရင် minutes ပြီးရင်ကျွန်တော်တို့ second เนาะအဲ့တော့ hour နေရာမှာကျွန်တော်တို့ကဒီဘာတွေထည့်လို့ရလဲဆိုရင် hour is a number from 0 to 23 representing the hour เนาะကျွန်တော်တို့နာရီကိုကိုစားပြုတာဒီကျွန်တော်တို့0ကနေ23ဆိုတဲ့နံပါတ်တွေဖြစ်ပါတယ်เนาะ0နာရီဆိုတာကျွန်တော်တို့12နာရီည12နာရီကိုပြောတာဖြစ်ပါတယ်เนาะအဲ့ဒီကနေပြီးတော့ကျွန်တော်တို့က1နာရီ2နာရီ3နာရီစသဖြင့်နေခင်းဆိုရင်1နာရီဆို13နာရီเนาะနေခင်း1နာရီက13နာရီ14နာရီ15နာရီ16နာရီစသဖြင့်23နာရီထိရှိမှာဖြစ်ပါတယ်23နာရီပြီးရင်ကျွန်တော်တို့က0ကိုပြန်ရောက်တော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ hour ဆိုတဲ့နေရာမှာဒီ0 to 23ကဒီကဏ္ဍနေဖြစ်တဲ့ကြိုက်တဲ့ရာကိုထည့်ပေးလို့ရပါတယ် okay နောက်တစ်ခုက minute ဆိုတာက is a number from 0 to 59เนาะကျွန်တော်တို့ကဒီတနာရီကိုကျွန်တော်တို့က60မိနစ်ရှိတာဆိုတဲ့အတွက်ကျွန်တော်1 to 60လို့မသုံးပါဘူးတကယ်ဒီ Excel function တွေရေးတဲ့အခါမှာ from 0 to 59လို့သုံးမှာဖြစ်ပါတယ်ဒါဒီ60မိနစ်ဖြစ်ပါတယ်သူဒီမိနစ်ကိုကိုးစားပြုတဲ့နံပါတ်တွေဖြစ်ပါတယ်နောက်တစ်ခုက second ဆိုတာကတော့ is a number from 0 to 59ပဲဖြစ်ပါတယ် representing the second ကိုကိုးစားပြုတဲ့နံပါတ်တွေဖြစ်ပါတယ် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီချိန်နဲ့ပတ်သက်တဲ့ကျွန်တော်တို့ formula လေးတစ်ခုရေးကြည့်မယ်အဲ့တော့ formula တွေရေးတိုင်းညီမကြီးကနေစတယ်ခံရမိတိုင်းဟုတ်ပြီကျွန်တော်တို့ကဒီ8ဆိုပြီးတော့ရေးထည့်လိုက်မယ် hour နေရာမှာပြီးရင် comma minutes ကိုကျွန်တော်တို့က30ထည့်မယ် second ကို45ပြီးရင်ကျွန်တော်တို့ green ပေးပြီးတော့ enter ခေါ်ကြည့်မယ် okay ဒီမှာ7နာရီ30ဆိုပြီးပြတယ်အဲ့တော့ဒီနေရာမှာဘာကြောင့်ကျွန်တော်တို့ second ကိုမပြပေးရလဲဆိုရင်ကျွန်တော်တို့ရဲ့ဒီအပေါ်ကကျွန်တော်တို့ဒီ home menu က number format ကိုတွားကြည့်လိုက်ပါအဲ့ဒီ number format ရဲ့ကျွန်တော်တို့ကဒီ custom နေရာဟိုမှာရွေးထားတယ်ပြီးရင်ကျွန်တော်တို့ဒီအောက်မှာ number format ရဲ့အောက်မှာကျွန်တော်တို့ကဒီမြားလေးရှိတယ်เนาะအဲ့တော့ဒီမြားလေးကိုကျွန်တော်တို့နှိပ်လိုက်ပါโอเคနှိပ်လိုက်တာနဲ့အခုလိုကျွန်တော်တို့ format ဆက်ကြလာပြီးတော့ custom မှာကျွန်တော်တို့ဒီနောက်ကကျွန်တော်တို့ဒီ type မှာပေါ့เนาะ type မှာဘာကိုတွားရေးပေးလို့ရလဲဆိုရင်ကျွန်တော်တို့ကဒီhours minute second เนาะ an pm နဲ့ပြတဲ့ပုံစံကိုကျွန်တော်တို့ရေးပေးထား။ Okay ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ cell ခွက်မှာကျွန်တော်တို့ကဒီအချိန် time format ပြောင်းပေးလိုက်တာဖြစ်ပါတယ်။အဲ့လိုပဲနောက်တစ်ခုကိုလည်းကျွန်တော်တို့ time ပြောင်းအောင်ဆိုရင် HMMS ဆိုတဲ့ကျွန်တော်တို့ဒီ an pm ဆိုတာလေးကိုကျွန်တော်တို့ရွေးချယ်ပေးထားလိုက်ပါ။ Okay ဒါတော့ကျွန်တော်တို့မနေ့เนาะရိုက်ထည့်လိုက်တဲ့ကဏ္ဍကကျွန်တော်တို့ဒီ formula bar မှာလည်းသွားကြည့်လို့ရတယ်ဒါမှမဟုတ်ဒီ cell ပေါ်နဲ့ check ကလေးလိုက်ရင်လည်းကျွန်တော်တို့ရိုက်ထည့်တဲ့ကဏ္ဍပေါ်တယ်เนาะအဲ့ဒါ equal time h, 30,45 ဆိုတာကကျွန်တော်တို့8နာရီ30မိနစ်45စက္ကန့်လို့ဆိုလိုတာဖြစ်ပါတယ်ကျွန်တော်တို့ hour နေရာမှာကျွန်တော်တို့က0 to 23ရဲ့ကဏ္ဍတစ်ခုဖြစ်တယ်နောက်က minute နေရာမှာဆိုရင်0 to 59ရဲ့ကဏ္ဍတစ်ခုဖြစ်တယ် second နေရာမှာဆိုရင်လည်း0 to 59ကဏ္ဍတစ်ခုဖြစ်တယ်เนาะအဲ့လိုရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်ရိုက်ထည့်လိုက်တဲ့ကဏ္ဍဒီကျွန်တော်တို့ကဒီအခုအချိန်ကိုပေါ်ပြပေးမှာဖြစ်တယ်8နာရီ30 45ဒီကျွန်တော်တို့မနက်ခင်းနာရီဖြစ်တဲ့အတွက် AM နဲ့ပြပေးတာဖြစ်တယ်။ Okay ဟုတ်ပြီကျွန်တော်တို့ဒီညနေခင်းနာရီ PM ကိုပြအောင်ဘယ်လိုရိုက်ထည့်မလဲနောက်ထပ်တစ်မျိုးတက်ရိုက်ကြည့်မယ်။ညာချင်း
ကျွန်တော်တို့က TRM ထားကျွန်တော်တို့ကဒီ18လို့ရိုက်ထည့်လိုက်18သူဒီ0 to 23တွေကကဏ္ဍတစ်ခုပဲဖြစ်တယ်ပြီးရင်ကျွန်တော်တို့ကြိုက်တဲ့59ရင်ကျွန်တော်တို့22 Okay ဒါဆိုရင်တော့ကျွန်တော်တို့က6နာရီ59 20စက္ကန့်လို့ကျွန်တော်တို့ကပြပေးပါတယ်နောက်မှာ PM ဘာကြောင့်ပြလဲနော်ကျွန်တော်တို့ရိုက်ထည့်လိုက်တာဒီ18လို့ရလိုက်တယ်18ဒီညနေ6နာရီဖြစ်ပါတယ်နော်အဲ့ဒါကြောင့်မို့သူက6နာရီဆိုပြီးတော့ဒီမှာပြပေးတယ်ပြီးရင်ကျွန်တော်တို့ကညနေဖြစ်တဲ့အတွက် PM လို့ပြပေးတာဖြစ်ပါတယ် Okay ဒါတော့ကျွန်တော်တို့ဒီ time function ရဲ့အလုပ်လုပ်တဲ့ပုံစံဖြစ်ပါတယ်ဒါတွေကဘယ်ချိန်မှာရေးလို့ရလဲဆိုကျွန်တော်တို့ဒီအချိန်ကြီးထည့်ရင်တဲ့အခါမျိုးတွေမှာကျွန်တော်တို့မှန်မှန်ကန်ကန်သူ့ရဲ့ format အတိုင်းကျွန်တော်တို့ဒီအသုံးပြုခြင်းတဲ့အခါမျိုးမှာဒီ time function ကိုရေးလို့ရပါတယ်เนาะကျွန်တော်တို့က A ထဲမှာကျွန်တော်တို့ဒီအချိန်တစ်ခုရေးဖို့လိုလာပြီလိုလာတဲ့အခါမှာကျွန်တော်တို့က h full colon 30 full colon 45 an လို့မရိုက်တော့ဘူးကျွန်တော်တို့ time function ကိုရေးလိုက်တာနဲ့ကျွန်တော်တို့ဒီအချိန်နဲ့နိုင်တွေကိုသူ့ရဲ့ format ပုံစံအတိုင်းနောက်တစ်ခုရေးလို့ရမှာဖြစ်ပါတယ် Okay ဟုတ်ပြီကျွန်တော်တို့ time function နဲ့အတူတူเนาะကျွန်တော်တို့အချိန်လို့သတ်မှတ်ပြောလိုက်တာနဲ့เนาะဒီအချိန်ထဲမှာနာရီတွေမိနစ်တွေစက္ကန့်တွေရှိတယ်เนาะအဲ့ဒီအတွက်ကျွန်တော်တို့ကနာရီမိနစ်စက္ကန့် function တွေကိုလည်းဆက်ပြီးတော့လေ့လာကြည့်မယ် Okay ပထမဆုံး hour function เนาะ hour function ဆိုတာကတော့ဘာလုပ်ပေးလဲဆိုတော့ return the hour เนาะနာရီတွေကိုဖော်ပြပေးတယ် as a number เนาะကဏ္ဍလေးတစ်ခုဖော်ပြပေးတယ်ကဏ္ဍတွေဖြစ်ဖော်ပြပေးတယ်အဲ့ဒီဖော်ပြပေးမဲ့ကဏ္ဍတွေက from 0 12 am เนาะ0ဆိုရင်12 am 12 am ဆိုညတကောင်အချိန်12နာရီတို့ပြောတာ2:23 11 pm เนาะ0ကနေ23အထိကဏ္ဍတွေဖော်ပြပေးမယ်0ဒီ12 am เนาะ23ဒီ11 pm စသဖြင့်ဒီလိုကဏ္ဍတွေကိုဖော်ပြပေးမယ် hour function ကအဲ့တော့ formula က hour serial number ဆိုတာကျွန်တော်တို့အချိန်ဒီ time function ကိုအသုံးပြုထားတဲ့ဟာပဲဖြစ်ဖြစ်နောက်တစ်ခုကကျွန်တော်တို့ကိုယ်တိုင်ရိုက်ထည့်ထားတဲ့အချိန်နာရီမိနစ်စက္ကန့်တွေပါတဲ့ဒီအရာဖြစ်ဖြစ်ကျွန်တော်တို့ယူထည့်လို့ရတယ်ဒါကတော့ hour ရဲ့ function ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်နောက်တစ်ခုကတော့ minute function เนาะ minute function ဆိုတာကတော့ return the minutes minute တွေကိုဖော်ပြပေးတယ် a number from 0 to 59เนาะ3ညနေ59ထိရှိတဲ့ number တွေဖြစ်တဲ့ minute တွေကိုဖော်ပြပေးတယ်เนาะသူရဲ့ formula ရင်းနေရလဲ minutes serial number နောက်တစ်ခုကတော့ second function เนาะ second function ဆိုတာကတော့ကျွန်တော်တို့ဒီနောက်ဆုံး second เนาะ return the seconds in number သူကလည်း3ညနေ59ထိ number တွေကိုဖော်ပြပေးတယ်အဲ့တော့ formula အနေနဲ့ကတော့ second serial number ဆိုပြီးတော့ကျွန်တော်တို့ပြပေးမယ် Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလက်တွေ့ကျွန်တော်တို့ဒီအောက်မှာဥပမာလေးလုပ်ကြည့်အောင်အဲ့တော့ဥပမာလေးကဘာလို့မှလဲဆိုအရင်ဆုံးကျွန်တော်ဒီမှာ time ရယ် hour ရယ် minute ရယ် second ရယ်ရှိတယ်အဲ့တော့ time ကိုသုံးမယ်ဆိုရင် time ထဲမှာ hour minute second တွေရေးရမှာဖြစ်တဲ့အတွက်ပထမဆုံးကျွန်တော်တို့ဒီ TRM time ကိုရိုက်ထည့်လိုက်မယ်ပြီးရင် Okay hour ဒီမိမိကြိုက်တဲ့0 to 23တဲ့ခဏတစ်ခုကိုကျွန်တော်ရိုက်ထည့်လိုက်ပါ Okay 23လို့ရိုက်ထည့်လိုက်မယ် minute ဒီလည်း0 to 59တဲ့ခဏတစ်ခုရိုက်ထည့်လိုက်ပါ54 second ဒီလည်း0 to 59တဲ့ခဏတစ်ခုရိုက်ထည့်လိုက်ပါအဲ့တော့3ညနှစ်ပြန်ကျွန်တော်တို့ဒီမှာပြန်ပေးအနာကောက်ကြည့် Okay ဒါဆိုရင်ဒီမှာ17နာရီ54 3ညနှစ် PM ဆိုတော့ညပိုင်းချိန်ရောက်သွားပါပြီเนาะအဲ့တော့ကျွန်တော်နေခင်းစနစ်ကနေစပြီးတော့နောက်ပိုင်းနာရီဒီနေ့1နာရီเนาะနေ့2နာရီဒီ PM အနေနဲ့ပြပေးမှာဖြစ်ပါတယ်အဲ့လိုပြပေးဖို့ဆိုရင်ကျွန်တော်တို့က73 14 15 16ကိုကြိုက်တယ်လို့ရိုက်ထည့်မှာဖြစ်ပါတယ်။ဝင်ပြီးရင်ကျွန်တော်တို့ဒီ hour function ကိုသုံးမယ်။သုံးပြီးတော့ကျွန်တော်တို့ဒီ17နာရီ54 3ညနှစ်ဒီနေ့တစ်နေ့ရဲ့ဘယ်နှနာရီမြောက်လဲဆိုတာကိုသိချင်တဲ့အခါမှာ hour နဲ့ပြန်ခွဲလို့ရပါတယ်။အဲ့တော့ hour function 3နေ့ဒီ equal so you add hours of serial number ဖြစ်တဲ့ကျွန်တော်တို့အခု17နာရီ54 3ညနှစ်ရေးထားတဲ့ circle ကိုကလစ်ပေးလိုက်ပါဒါ serial number ထည့်တာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့က queen base enter ဒါဆိုရင် hour ဒီကျွန်တော်တို့က23လို့ပြပေးတာဖြစ်ပါတယ်နော်ဘာကြောင့်23ပြောင်းသွားလဲဆိုတော့ကျွန်တော်ရေးထားတဲ့ format ဒီထဲမှာက23ရေးခဲ့တာဖြစ်ပါတယ်အဲဒါကြောင့်23လို့ပြန်ဖော်ပြပေးတယ်ပြီးရင်ကျွန်တော်တို့က minute ကိုလည်းအဲ့လိုပဲရေးမယ် equal mi
minutes of series number ပြီးရင် number ဒါအဲ့ဆိုရင်54 minute ဖြစ်ပါတယ် second ကိုလည်းအဲ့လိုပဲရေးမယ်ကဲ second second serial number ဒီဒါဆိုရင်တော့ကျွန်တော်ဒီမှာ2 second ဆိုပြီးတော့ပြပေးတာဖြစ်ပါတယ်23နာရီ54မိနစ်နဲ့2 second ဖြစ်ပါတယ်ဒါဟာကျွန်တော်တို့ time ဆိုတဲ့အုပ်စုကြီးတွေကနေ hour minute second တွေကိုကျွန်တော်တို့တည်ကျင်တဲ့အခါမျိုးမှာပြန်ပြီးတော့ခွဲထုတ်ပေးတာဖြစ်ပါတယ်ဒါကတော့ hour function minute function နဲ့ second function တို့ရဲ့အလုပ်လုပ်ပုံပဲဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့အချုပ်အနေနဲ့ပြန်ကြည့်မယ်ဆိုရင်ဒီသင်ခန်းစာလေးမှာကျွန်တော်တို့လေ့လာခဲ့ရတာက time function hour function minute function နဲ့ second function တို့ရဲ့အကြောင်းဖြစ်ပါတယ် time function ရင်းနှီးသည်ကျွန်တော်တို့က time hour minute second hour သည် 0 to 23 ရဲ့ခဏနေဖြစ်ရမယ် minute သည် 0 to 59ရဲ့ခဏနေဖြစ်ရမယ် second သည်လည်း 0 to 59ရဲ့ခဏနေဖြစ်ရမယ်ကျွန်တော်တို့ရေးလိုက်တဲ့ခဏနေသည်เนาะကျွန်တော်တို့ကမနက်ပိုင်းလားညနေပိုင်းလားကကျွန်တော်တို့ထည့်လိုက်တဲ့ခဏနေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဟောပြပေးမှာဖြစ်ပါတယ် okay hour function ဆိုတာကတော့ကျွန်တော်တို့ဒီကိုရေးထားတဲ့အချိန်ထဲမှာနာရီမိနစ်စက္ကန့်ရှိရဒီထဲကနေနာရီကိုတီးတန့်ပေါ်ပြခြင်းတဲ့အခါမျိုးမှာ hour function ကိုသုံးလို့ရတယ် minute function ကိုကျွန်တော်တို့ဒီတီးတန့်ပေါ်ပြခြင်းတဲ့အခါမျိုးမှာလည်း minute function ကိုသုံးလို့ရတယ် second ကိုပဲတီးခြင်းတဲ့အခါမျိုးမှာ second function ကိုသုံးလို့ရတယ်ဒါလေးကိုကျွန်တော်တို့ကဥပမာလေးနဲ့လေ့လာခဲ့ကြတာဖြစ်ပါတယ် okay ဒါဆိုရင်တော့ဒီဗီဒီယိုသင်ခန်းစာလေးကိုကျွန်တော်တို့ဒီနားလည်သဘောပေါက်မယ်လို့ထင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ရှုခဲ့ကြတဲ့ဒုတိယအချင်းစီကိုကျေးဇူးတင်မဲ့တင်ရှိပါတယ်နောက်ကမှလည်းကျွန်တော်ဗီဒီယိုတင်တိုင်းသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ notification ခေါင်းလောင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်